64နှစ်မြောက်လွတ်လပ်ရေးနေ့ဒိမန်ဝိုင်းရင်နိုင်ငံရေးသမားဟောင်းများမိတ်ဆွေစာဖွဲ့ခန်းတော်ကိုဒီကနေ့2022ခုနှစ်ဇန်နဝါရီလ4ရက်နေ့မှာဝိုင်းရင်နိုင်ငံရေးသမားဟောင်းကြီးသခင်သိမ့်ဖေဝါခင်မရဲ့နေ့မှာကျင်းပပြုလုပ်ခဲ့ပါတယ်မနက်9နာရီကနေ10နာရီထိကျင်းပတဲ့အဒီခမ်းနားကိုဝိုင်းရင်နိုင်ငံရေးသမားကြီးတွေအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့နိုင်ငံရေးနယ်ပယ်တည်တည်ကပုံကိုယ်တွေလာရောက်ခဲ့ကြပါတယ်အမျိုးသားဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကိုရိုင်းလာရောက်ပြီးဝိုင်းရင်နိုင်ငံရေးသမားကြီးတွေနဲ့တရင်တနည်းမိတ်ဆုံစကားပြောခဲ့ပါတယ်လွတ်လပ်ရေးနေ့ထိမ့်မှတ်ဖြစ်အမျိုးသားဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကစိန်ခေါ်မှုတွေကိုရင်ဆိုင်ပြီးအကောင်းဆုံးနည်းလမ်းတွေနဲ့ဖြေရှင်းသွားဖို့လိုတယ်လို့ပြောဆိုခဲ့ပါတယ်ဒီကနေ့ဟာ64နှစ်မြောက်လွတ်လပ်ရေးနေ့ဖြစ်တဲ့အပြင်သခင်သိမ့်ဖေဝါခင်မရဲ့95နှစ်မြောက်မွေးနေ့အမှတ်တရပွဲလည်းဖြစ်ပါတယ်ရှင်။